နိုင်ငံတကာအနုမြူစွမ်းအင်အေဂျင်စီ IAEA ရဲ့အနေနဲ့နျူကလ িয়ার သဘောတူညီချက်အတိုင်းဤပညာဆိုင်ရာချိကပ်မှုတွေဆက်လုပ်နိုင်ပေမဲ့ဗမ်းမလိုက်ပဲနေဖို့ကိုအီရန်နျူကလ িয়ার စွမ်းအင်အေဂျင်စီအကြီးအကဲကတနင်္ဂနွေနေ့မှာပြောဆိုလိုက်ပါတယ်။အီရန်နျူကလ িয়ার စွမ်းအင်အကြီးအကဲအလီအစ်ဘာဆာလေဟီက OAE ရဲ့အကြီးအကဲယူကီယာအာမန်နိုနဲ့အတူတီဟီရန်မြို့တော်မှာပူးတွဲကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောဆိုခဲ့တာပါ။အီရန်နိုင်ငံဟာ2015ခုနှစ်နျူကလ িয়ার သဘောတူညီချက်အပေါ်တစ္ဆာရှိရှိစုပ်ကိုင်ထားတာဖြစ်တယ်လို့ IAEA ရဲ့အကြီးအကဲကမှတ်ချက်ပေးခဲ့ပါတယ်။ Ma as avaya amano khastin ke kam of sabiq bar asas on chi တို့ရေမစ္စတာအာမန်နိုကိုဤပညာဆိုင်ရာသူ့ရဲ့ရှုထောင့်ကိုကြားကြကြအရင်ကလိုပဲဗမ်းမလိုက်ပဲပေးဖို့တောင်းခံခဲ့ပါတယ်။IAEA ရဲ့အဖွဲ့ဝင်နိုင်ငံတွေရဲ့စာချုပ်နဲ့အညီတာဝန်ဝတ္တရားတွေနဲ့အညီပေါ့လေ။နိုင်ငံတကာအနုမြူစွမ်းအင်အေဂျင်စီ IAEA အကြီးအကဲဟာအီရန်နိုင်ငံကိုတနင်္ဂနွေနေ့မှာရောက်လာခဲ့ပြီးသမိုင်းဝင်သဘောတူညီချက်ဖြစ်တဲ့2015ခုနှစ်နျူကလ িয়ার သဘောတူညီချက်ကိုအကောင့်ထည့်ဖော်ဖို့ဖြစ်ပါတယ်။နျူကလ িয়ার နဲ့ဆက်စပ်တဲ့သဘောထားမှတ်ချက်တွေရှိတယ်လို့ပဲဒီနေ့မှာကျွန်တော်ဟာနျူကလ িয়ার သဘောတူညီချက်ဆိုင်ရာပူးတွဲလှုပ်ဆောင်ရေးလုပ်ငန်းစဉ်အောက်ကနေအီရန်နိုင်ငံရဲ့လိုက်ပါသဘောတူညီမှုတွေကိုရရှိခဲ့တယ်ဆိုတာပြောနိုင်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်နဲ့အင်အားကြီးကမ္ဘာနိုင်ငံတွေကြားနျူကလ িয়ার သဘောတူညီချက်ကနေအမေရိကန်တို့နှုတ်ထွက်မယ်လို့မှတ်ချက်ပေးပြီးတဲ့နောက်မှာကုလသမဂ္ဂရဲ့နျူကလ িয়ার လက်နက်စောင့်ကြည့်ရေးအေဂျင်စီခေါင်းဆောင်ဟာတီဟီရန်ကိုရောက်လာခဲ့တာဖြစ်ပါတယ်။မစ္စတာအာမန်နိုဟာအီရန်သမ္မတဟာဆန်ရူဟာနီနဲ့လည်းတွေ့ဆုံခဲ့ပါတယ်။